alright တကယ်ကို budget laptop category ထဲမှာမှာ MSI ဆိုတဲ့ brand ကိုလိုချင်နေဆိုရင်တော့ဒီ modern 14ကလုံးဝ okay လို့ပြောလို့ရတယ် Ryzen 5 5000ပြီဖြစ်တော့ဈေးတက်တာလိမ့်မယ်radiographic တော့ဖြစ်လိမ့်မယ်ပေါ့နော်အကယ်၍ကိုက radiographic ကိုလုံးဝမကြိုက်ဘူးဒီ graphic ကိုမှမှာ dedicated ပဲလိုချင်တယ် game ကိုလည်း heavy လုံးဝဆော့ချင်တဲ့ gamer wannabe ဆိုရင်တော့လေဒီ laptop ကတင့်အတွက်ဟုတ်မနေဘူးပေါ့နော်ဆိုတော့ဒီ video ကလည်းတင့်အတွက်ဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ MSI ရဲ့ office use laptop experience ကောင်းကောင်းခံစားခြင်းနဲ့ဆိုရင်တော့ ID Studio မှာတွားပြီးတော့စတင်လို့ရပါတယ် technical ကဗီဒီယိုကိုမြင်ပြီးလာဝယ်လို့ပြောပြီးဆိုရတဲ့သူတွေအနည်းဆုံး1000ကျော်ရှော့ပေးပါလိမ့်မယ်ဆိုတော့အဆုံးနေကြည့်ကြတာပေါ့ကျွန်တော်ကိုယ်တိုင်အရှိရ GF63 တင်းနဲ့ရှင်ပြစ်လို့လာတော့မသိဘူးပေါ့နော်ဒီကောင်လေးက3ရင်းနဲ့ကိုပို့ပြီးတော့တဘောကြလာတယ်ကိုလူကျင်တဲ့ပုံစံကဒါပဲဆိုတာမျိုးပေါ့နော်ကြောက်ပြဒီ Windows laptop တွေမှာအခုလိုမျိုး100နဲ့ဖွင့်လို့ရတဲ့ laptop ဆိုတာကတော်တော်ကြီးကိုရှာတယ်ဖွင့်လို့ရပြန်တော့လေအောက်ကဟာကြီးကကြွတ်တက်လာတာပေါ့နော်ဆိုအရင်တော့က MacBook ပုံစံမျိုးတွေတုံးရတာကလုံးဝကို feel different များသိလားဒီ hinge ကလည်းတော်တော်လေးကို smooth ဖြစ်တယ် smooth ဖြစ်တဲ့အထဲမှာကိုမှ180ချိုးလို့ရတယ်အလေးချိန်က 1.3kg ပြီးတော့တည်ရတဲ့ stretcher အရာကတော့တော်တော်လေးကိုတည်လို့ကောင်းနေဆဲပုံစံမျိုးလူတိုင်းကအခုချိန်မှာ work from home ပဲလုပ်နေရမှာမဟုတ်ဘူးပေါ့နော်နေရာတိုင်းသွားဖြစ်မယ်ရုံသွားမယ် maybe coffee ဆိုင်ပိုင်းညာသွားမယ်အဲ့ချိန်မှာတည့်ရတာအဆင်ပြေတယ်ဒါပေမဲ့အပြင်ယူသွားမယ်ဆိုရင်တော့ brightness နည်းနည်းလေးစကားပြောရလိမ့်မယ်အရင်ကြီးလင်းနေတယ်တော့မပါဘူး user experience အရာကတော့180 degree ချိုးလို့ရတာက90ထက်ကိုအများကြီးပို့ပြီးတော့အဆင်ပြေတယ်ကျွန်တော် first impression မှာလည်းပြောခဲ့ပြီးသားပြီးမတ်တပ်ပဲထပြီးတော့ခုံပေါ်မှာတုံးတုံးကျော်ရီထိုင်ပြီးတော့ပဲဒီကောင်ကို180 degree ထားပြီးတုံးတုံးအရင်ကိုအဆင်ပြေလို့ပြောလို့ရတယ်90 degree အပိုင်းကတော့ကျွန်တော်တို့အရှိကကျွန်တော်ခေပွေး laptop နဲ့ရှင်းမယ်ဆိုတော့နည်းနည်းလေးနည်းတယ်လို့ပြောလို့ရတယ်။ဒါပေမဲ့ကျွန်တော်တကယ်ကိုလိုတဲ့ connectivity port လေးတော့ထည့်ပေးထားတယ်။ maybe ကျွန်တော်တို့က powerpoint ပိုင်းညာလုပ်မယ်ဆိုရင် HDMI port ပါလာမယ် and then USB 3.2 Gen 2အပေါက်ကနှစ်ပေါက်ပါလာမယ် Gen 2 Type C ပါလာမယ် and then micro SD card reader လေးပါအောင်မယ်။နောက်တော့ကျွန်တော်တို့ချက်တွင်းလို့ရတဲ့ DC port တစ်ခုပေါ့။အရင်တော့ကျွန်တော်လိုခေပွေး laptop လို့တော့သူက Type C port ကနေအသွင်လို့တော့မရဘူး။ display ဘက်မှာLCD ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကြည့်ရတဲ့ viewing angle ကအကန့်အသတ်တော့ရှိတယ်။တနေရာရောက်သွားရင်ဒါပါတော့ VI နဲ့ကြည့်မယ်ဆိုရင်ဒီကောင်ရဲ့ပုံစံကအရင်ကြီးမလင်းတော့ဘူး။ဒါကတော့ LCD laptop တွေရဲ့ထုံးစံအတိုင်းပဲပေါ့နော်။ 14 inches ကြောင့်မလို့ကျွန်တော်ကြည့်ရတာတေးရလို့ထင်ပေမဲ့လို့သူ့ရဲ့ဒီဘေးပေါင် bezel လေးတွေတေးပြီးထားတာကတော်တော်လေးအဆင်ပြေတယ်။ keyboard ကတော့ ergonomic keyboard ဆိုနေပေမဲ့လို့ပေါ့နော်။ဘယ်လိုပြောမလဲ။နည်းနည်းလေးဒီကောင်ကိုရိုက်တိုင်းရိုက်တိုင်းနားလေးတော့ညီးတယ်ရိုက်ရတဲ့ experience ကတော့ကောင်းတဲ့ထဲမှာပါတယ်လုံးဝအပေါ်သားဆန်မနေဘူး big quality ပိုင်း okay တဲ့ keyboard တစ်ခုလို့ပြောလို့ရတယ် belly ကတော့ပြောစရာလိုမနေဘူးကျွန်တော်တို့ first impression နဲ့ပြောခဲ့တဲ့အတိုင်းပဲသဘောကျတယ်အနီရောင်ထက်ဆိုင်ဒီအရောင်လေးကမျက်လုံးလေးအေးတယ်ပြီးတော့ office အတွက်ကိုပို့ပြီးတော့ light တယ်လို့ပုံမလားပဲ class တစ်ခုရှိတယ်ပေါ့ဗျာ dedicated GPU မပိုင်းအတွက်ကြောင့်မလို့ကျွန်တော်တို့ကgame ဆော့မယ်ဆိုရင်တော့နည်းနည်းလေးခေါင်းချောက်ခံပြီးရွေးရလိမ့်မယ်ပုံမှန်ကျွန်တော်တို့ D2 ဆော့မယ် CS:GO okay setting ကိုလုံးဝ short ဆော့မှရလိမ့်မယ်ဘယ် game မဆိုဘောเนาะ video edit လုပ်မယ်ဆိုရင်လည်းထုံနေလောက်ကောင်းမယ် 720 ဒါမှမဟုတ် 1080 လောက်တော့ okay လောက်တယ်ကျွန်တော်တို့ 4K ကတော့လုံးဝတင်လို့မရဘူးဝင်တာနဲ့ရောဟန်နေမှာဘောเนาะပြီးတော့ two fan ကိုကတစ်လုံးမဲ့ပါရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နည်းနည်းကြာကြာဆော့မယ်ကြာကြာ edit လုပ်မယ်ဆိုရင်လည်းပူလာရဲ့ဆွဲအခြေအနေတစ်ခုရောက်လာမယ်။တဘောကြောက်ဖို့ကောင်းတာ overheat လုံးဝမဖြစ်ဘူး။ပြီးတော့အရှိရလောက်ခဲ့တဲ့ GF63 တင်းလောက်လဲဒီကောင်က fan noise မစုနေဘူး။အမှန်တည်း။ speaker ကတော့ကျွန်တော်တို့မျော်မှန်းထားသလောက်တော့မဖြစ်လာဘူး။အတန်ကျဲတယ်။ okay ရဲ့ဒါပေမဲ့လို့ surrounding sound system မရဘူးပေါ့နော်။ဆိုတော့ maybe netflix ရန်ခြေလှုပ်ခြင်းတဲ့သူတွေကတော့နည်းနည်းလေးပြဿနာတော့ရှိလိမ့်မယ်။ 180 degree ကဗီဒီယိုကြည့်လို့ရမှိုက်တာပေါ့နော်။ထောင်ပြီးတော့ကြည့်လို့ရတယ်။လက်ရှိကျွန်တော်တို့တုံးတဲ့ပုံစံအရဒီ office ပိုင်းအရကတော့ RAM က 8GB ကိုလုံးလောက်တယ်လို့ပြောလို့ရတယ်။ဒါပေမဲ့ maybe ကိုကထပ်ပြီးတော့လိုချင်နေဆိုရင် 2 slot ပါတယ် 64GB up to 64 ပေါ့နော်။ဆိုတော့အလားတူကိုထပ်ပြီးတော့ဆိုင်လို့ရမယ်။ battery ကကျွန်တော် first impression ကပြောရတဲ့အတိုင်းပဲ above 9 နာရီကိုလုံးဝခံတယ်။ကျွန်တော်တို့ကရိုးတတိုင်းပဲပေါ့နော်။ဒီ daily multitasking တုံးမယ်ဆိုရင်ပေါ့အကယ်၍ကိုက game ကိုပဲအသက်ကုန်ဆော့နေမယ်ဆိုရင်တော့ကျွန်တော်တို့အဲ9နာရီအောက်ပဲရမှာ MSI ရဲ့ Modern 14 B5M ကျွန်တော်တို့တုံးကြီးရတဲ့လောက်ကောင်းတဲ့ချက်တွေလည်းရှိတယ်လို့သိပြီးတော့သဘောမကျတဲ့အချက်တွေလည်းရှိမယ် overall ကတော့သူ့ရဲ့ laptop ကိုတော့ဘယ်လိုပြောမလဲ base quality ဘက်မှာအရင်ကြီးအားမရဘူးဟမ်
ဘယ်လိုပြောမလဲနည်းနည်းလေးအာ weak ဖြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်တကယ်ကိုဈေးကြီးတယ်ဆိုတဲ့ laptop ပုံစံမျိုးမရဘူးဒါမဲ့လည်းဒီကောင်ကဈေးမှကြီးမနေတာပေါ့နော် color ဘိုင်းကတော့ဒီ carbon gray ကမစိုးဘူးဆိုတဲ့အခြေအနေလက်ရထင်တာတော့မကြိုက်ဘူး video ကတော့တက်လာပါပဲ MSI ရဲ့ modern 14 နဲ့ပတ်သက်ပြီးတော့တခုပဲကျန်တာရှိရဆိုရင်အောက်က comment လေးမှာ make ခဲ့လို့ရပါတယ်ပြောခဲ့လို့ရပါလို့ပြောနေပဲကျွန်တော်က John ဖြစ်ပါတယ်အားလုံးရဲ့ host ပါ